တတိယတပုတ်ပေါ့နော်ဒါလွတ်ထက်တဲ့ပုတ်အဲ့ဒီပုတ်မှာဟောကိုယ်ဘုသူမြားအဲဘုသူဘောကွယ်ကိုတင်လင်းမှတော့တိတာပေါ့ကွယ်ကိုတင်လင်းကိုဘာပြားကိုစုခိုင်းမလဲလို့ဟာသူ့သူကကုန်းကြောက်ဆော့ဟုတ်ကဲ့ကိုယ်ဟုတ်ကဲ့ကိုယ်ဒီရင်းနေတာစိုးလိုက်ဆိုတာပေါ့လေဩဟုတ်ကဲ့ကိုယ်ရင်းစိုးလိုက်ဆိုတာဒါနဲ့ဟုတ်ကဲ့သူဆိုတာနဲ့တိတ်မတိမရင်ဟုတ်ပါပြီကိုယ်ကိုတင်လင်းကိုတင်လင်းပေါ့ကိုယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုပေါင်းနေသူဟုတ်ကဲ့ကိုယ်ဟုတ်ကဲ့ကိုယ်ကုန်းကြောက်ဆောင်ရဲ့အဓိပ္ပာယ်ကိုပေါ်နေအောင်အတူတူနေမှာလေကိုရဟုတ်ကဲ့ကိုရဟုတ်ကဲ့ဒါပြင်ကိုရကျွန်တော်တို့အဲ့ဒီပုံလေးဟိုပါပေါ့ဟိုတိပြဆူပြိုင်းနဲ့လှုပ်ချက်ပဲကိုနော်ကိုနော်တမူတောက်လေးရောင်နီလွေးစင်မြူကိုတွေကိုတိုက်စစ်စင်လို့လားအောင်မြင်မြို့မန်းရောင်ရောင်သာပင်ပင်ပြူလုံးလွှမ်းချုံဟန်ပင်ရှူရှိုက်လို့အမောပြေအောင်မင်းနဲ့နာလေးညင်းတင်းတင်းတိုက်ခတ်ဆောင်တောင်မြောက်ကြောက်ကြစီကြရေတကောစိတ်ဆမ်းမြောင်ရစ်ပတ်ခွေးကကြာမျိုးငါးပါးဖုံးလွှမ်းအပ်သည့်စိတ်ကံသာစွာကံကြီးတို့ဆောင်တာမောစွာငှက်ကြီးတာရကတွမြူးရင်ကျူးတူးတူးကြီးစကားလောင်ပြောင်းကံစိတ်ကတက်သည်ဆောင်မမုန်းနှံရသက်တိုင်အောင်အမြဲတမ်းမခွဲရန်သာဝစဉ်ချစ်ကြူနောင်I was in Chiju now.